ဒုတိယကြိမ်ပြည်သူ့လွှတ်တော်ပထမပုံမှန်အစည်းအဝေးရဲ့15ရက်မြောက်နေ့အစည်းအဝေးကိုဒီကနေ့မှဆက်လက်ကျင်းပနေပါတယ်လွှတ်တော်မှာသတင်းသွားရောက်ယူနေတဲ့အောင်ကိုကိုလက်ကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်မှာပဲဖြစ်ပါတယ်ခင်ဗျာကိုနေဖြိုးဝင်းရေဒီကနေ့ပြည်သူ့လွှတ်တော်ရဲ့15ရက်မြောက်အစည်းအဝေးကိုခေါ်ယူနေတယ်ဆိုတော့လေဒီကနေ့အစည်းအဝေးကြောင်းလေးနည်းနည်းပြောပြပေးပါလားခင်ဗျာโอเคဒီနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာတော့ကျွန်တော်တို့ဒီတိုင်းရင်းသားရေးရနဲ့ပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်မှုကော်မတီကနေပြီးတော့ပြည်စမားအခြေပြည်တော်စုငြိမ်းချမ်းရေးဆွေးနွေးမှုအကောင်အထည်ပုံမှုဟိုဟာကော်မတီ UBDJC โอเคဟိုဒီနေ့ကျင်းပခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာတော့တိုင်းရင်းသားရေးရနဲ့ပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်မှုကော်မတီကနေပြီးတော့ပြည်စမားအခြေပြည်တော်စုဟိုငញ្ញာရေးဖော်ဆောင်မှုဆွေးနွေးမှုကော်မတီ UBDJC အစည်းအဝေးမှာတက်ရောက်ခဲ့တာနဲ့ပတ်သက်ပြီးတော့အစီအစဉ်ခံစာတင်ပြခဲ့တယ်ခင်ဗျ။နောက်ပြီးတော့ပြီးခဲ့တဲ့လဒေါကင်ဆန်းလိုက်တင်သွင်းခဲ့တဲ့အရေးကြီးအဆိုမှာစေတုတ္တရမဲဆန္ဒနယ်ကကိုယ်စားလှယ်ရာဒီလက်ဘရောင်းတောင်ကျင်းနီစီမံကိန်းမှာတက်မြင့်နဲ့ပတ်သက်ပြီးဆွေးနွေးချက်ကိုတက်မရော့ဘက်ကကန့်ကွက်တဲ့အတွက်ဒီပြည်သူ့လွှတ်တော်ရဲ့ဟိုမှတ်တမ်းတွေကနေပယ်ဖျက်ပေးဖို့ဟာကိုဒီပြည်သူ့လွှတ်တော်ဥက္ကဋ္ဌကတော့ပြည်သူ့လွှတ်တော်ကိုတင်ပြခဲ့တယ်ခင်ဗျ။ဟုတ်ကဲ့ဒီရက်ပိုင်းမှာလဲလေ NLD အစိုးရအသစ်မှာပါဝင်မဲ့ဒုတိယသမ္မတဘယ်သူတွေဖြစ်မယ်ဆိုတာတိုင်းနယ်ပြည်နယ်ဝင်ကြီးချုပ်တွေဘယ်သူတွေဖြစ်မလဲဆိုပြီးတော့လူတွေကြားမှာစိတ်ဝင်စားမှုတွေမြင့်တက်နေတော့လေကျွန်တော်တို့သတင်းဌာနအနေနဲ့အဲ့ဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့တိထားရသလောက်အခြေအနေကိုပြောပြပေးပါနောက်ပြီးတော့ဒီတက်မရော့ဘက်ကဒုတိယသမ္မတအဖြစ်ဦးသူရသက်ဆွေကိုတင်မယ်ဆိုတော့နာမည်ထွက်နေတာကြီးလည်းရှိတယ်ပေါ့နော်အဲ့ဒီအကြောင်းအနေနဲ့ပတ်သက်ပြီးတော့ကိုနေမျိုးဝင်းတို့ဒီနေ့တိထားရသလောက်အခြေအနေကိုပြောပြပေးပါခင်ဗျာဟုတ်ကဲ့ဒီအပိုင်းမှာတော့ဟို NLD ဘက်ကတင်သွင်းမဲ့တမရလောင်စရင်တို့ဒီပြည်တိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်စရင်တို့ကတော့ကြဲကြဲပြန့်ပြန့်ထွက်နေရခင်ဗျာဒါပေမဲ့ NLD ဘက်ကတော့ဒီသူတို့ဒီတမရလောင်စရင်နဲ့ပတ်သက်ပြီးတော့ဥတည်ဥလည်းမဖြစ်နိုင်ဘူးဒီဆရာဝန်တွေကလည်းမဖြစ်နိုင်ဘူးလို့တော့ပြောတယ်ခင်ဗျာကျွန်တော်တို့ဒီတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေကတော့ဟိုရခိုင်ကဥညိဘူးကလွဲရင်ကြံတဲ့ဒေတာတိုင်းဒေတာကြီးနဲ့ပြည်နယ်ဝန်ကြီးချုပ်ဟိုအမိစင်းတွေတော့သူတို့ဘက်ကအတီးပြုတ်မပေးဘူးခင်ဗျာဟိုထွက်နေတဲ့စင်းတွေအရာဆိုရင်တော့ဒီဟိုမကွေးမှာဆိုရင်ကျွန်တော်တို့ဒေါက်တာအောင်မိုးညိုတို့မန်လေးဆိုရင်ဒေါက်တာဇော်မြင့်မောင်တို့ရန်ကုန်မှာဆိုရင်ဥပြိုးမင်းသိန်းတို့ကျွန်တော်တို့ ARV ဆိုရင်ဦးမန်းကျော်ညီတို့စသဖြင့်ပေါ့နော်ပြည်နယ်တွေမှာဆိုရင်လည်းကချင်းပြည်နယ်မှာဆိုရင်ဒေါက်နန်းခင်ထွေးမြင့်တို့ချင်းမှာဆိုရင်ဦးစိုးပွဲတို့ရခိုင်မှာဆိုဦးညီဘူးတို့စသဖြင့်နာမည်တွေကတော့ကြဲကြဲပြန့်ပြန့်ထွက်နေရခင်ဗျာကျွန်တော်တို့ဒီတက်မရော့ဘက်ကတင်သွင်းမဲ့ဟိုဒုတိယသမ္မတလောင်းဆေးဟိုဟာအမည်စင်းနဲ့ပတ်သက်ပြီးတော့သူဟာဒုတိယဗိုလ်ချုပ်ကြီးသူရာတက်ဆွေနဲ့ဟိုဟာပေါ့ဗိုလ်ချုပ်ကြီးလာထေဝင်တို့နာမည်တွေထွက်နေရခင်ဗျာဒါပေမဲ့ဒီနေ့ကျွန်တော်တို့ပြည်သူ့လွှတ်တော်အစည်းအဝေးအပြီးမှာတော့ဒုတိယဗိုလ်ချုပ်ကြီးသူရာတက်ဆွေကတော့သူ့ကိုကန့်လန့်မှုတော့မရှိသေးဘူးပေါ့တကယ်လို့ကန့်လန့်လာမယ်ဆိုရင်လည်းအမျိုးသားအကျိုးစီးပွားကိုအဓိကထားပြီးလှုပ်သွားမယ်လို့ပြောတယ်ခင်ဗျာဟုတ်ကဲ့ကိုနေပြောပြီးကျွန်တော်နောက်တစ်ခုထပ်သိချင်တာပေါ့နော် NLD အစိုးရဖွဲ့ရဲ့ပြည်တော်စုဝင်ကြီးနေရာတွေကတနေရာကိုရှမ်းမြို့သားဒီမိုကရေစီဖွဲ့ချုပ်ကိုကန့်လန့်ထားတယ်ဆိုပြီးတော့ဗောနော်သတင်းတွေထွက်ပေါ်တယ်ဗောအဲ့ဒါ ਈ နဲ့ပတ်သက်ပြီးတော့တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေရဲ့အမြင်ရောဘယ်လိုရှိလဲခင်ဗျာအဲ့ဒါလေးပြောပြပေးပါအောင်ဟုတ်ကဲ့ခင်ဗျာသူတို့ဒီသတင်းတွေထွက်နေရတယ်ဗောနော် SNL ဒီဘက်ကိုကျွန်တော်တို့ဒီဟိုပြည်အောင်စုမှာဟိုယာရုတနေရာပေးမယ်ဆိုပြီးကန့်လန့်ထားတဲ့အပေါ်မှာတော့ဒီတိုင်းတချို့တိုင်းရင်းသားကိုယ်စားလှယ်တွေကတော့သူတို့ဒီဟာအပေါ်မှာစိတ်ဝင်စားမှုမရှိဘူးဗောဒါပေမဲ့ဒီဟာတွေကဟိုကောလာဟာလာတွေထွက်နေတဲ့အပေါ်မှာအခြေခံပြီးတော့ဟုတ်ပါအဖြစ်ပြောနေကြတာပေါ့အချိန်တိုင်းတော့တိလာရမယ်ပေါ့အဲ့လိုပြောရခင်ဗျတချို့ကိုယ်စားလှယ်တွေကြတော့လေဒီထွက်လာတဲ့တဲ့င်းပေါ်မှာဟိုပါဝင်းသားရဲကြိုးစိုးတယ်ပေါ့ဒီဘဲပါတီပဲဖြစ်ဖြစ်ဒီတိုင်းရင်းသားတွေကနေပြီးတော့ဒီလိုပြည်တော်စုတနေရာမှာပေးတယ်ဆိုရင်တော့ကြိုးစိုးတယ်တဲ့နောက်ထပ်ကြံတဲ့တိုင်းရင်းသားတွေရည်ချင်းပြည့်မိတဲ့ပုံကိုယ်တွေပါလာမယ်ဆိုရင်လည်းပိုကောင်းတယ်လို့ပြောရခင်ဗျဟုတ်ကဲ့ကိုနေပြောမင်းခုလိုဖြစ်ကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျဒါကတော့ပြည်သူတွေကြားမှာစိတ်ဝင်စားမှုမြင့်နေတဲ့သတင်းတွေနဲ့ပတ်သက်လို့ဒီကနေ့ပြည်သူ့လွှတ်တော်မှာသတင်းယူနေတဲ့ကိုနေဖြိုးဝင်းကိုတိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါပဲဖြစ်ပါတယ်ခင်ဗျာ